သူဟာတနက်နဲ့ချင်းချောက်ခိုင်းပြီးသူ့ရဲ့မိကန်တတာ safe box scoop number ကိုအတင်းကျပ်ဖြိုးပြခဲ့ရပါတယ်ဒါပေမဲ့တပြားက scoop number ကိုရိုက်ထည့်ပြီးမိကန်တတာကိုဖွင့်လိုက်ခဲ့တဲ့အချိန်မှာတော့လူဝကျူတဲ့ကြောင်ကမောင်းနှန်းကိုဆွဲလိုက်ပြီးလုံကျုံရေးထောင်ချောက်တစ်ခုကိုအလုလုစေခဲ့ပါတယ် baseball ရိုက်သူကဘောလုံးကိုလွဲချောယုံတယ်မကပဲသူကင်ထားတဲ့တော့ပါလက်ထက်ကလွတ်ထွက်သွားပြီးပရိသတ်တွေကလူတယောက်ကိုတွားမှန်နေပါတယ်ဒဏ်ရာရသွားတဲ့အဲ့ဒီလူကမကျေနပ်ပဲကွင်းထဲဆင်းလာပြီးကစားသမားကိုပြန်လဲဆင်းခေါ်ပါတယ်သူပစ်တဲ့ဘောလုံးကိုရိုက်နိုင်ရင်လျော်ကြီးပေးစရာမလိုဘူးလို့ပြောလိုက်ပါတယ်တကယ်တော့အဲ့ဒီလူကတာမန်လူမဟုတ်ပဲ baseball ဂန်ဒဝင်းကစားသမားတယောက်ဖြစ်နေခဲ့ပါတယ် သူကကားအိတ်စောပိုက်မှာပူပေါင်းတစ်လုံးတတ်ထားခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့စူပါမားကတ်ကိုရောက်တဲ့အခါကားပါကင်ကပြည့်နေလို့ပါအဲ့ဒီမှာသူကကောင်းမွန်တဲ့အကြံတစ်ခုရထားပါတယ်သူ့ရဲ့ကားကပုံမှန်အမေရိကန်ကားတွေထက်အများကြီးပိုသေးနေလာပါဒါကြောင့်သူကကားထဲကိုလက်ပစ်ပုံ900လောက်ထည့်ပြီးလို့ လီယင်မြန်ပေါ်မှာအင်တာတက်ပြီးရေဆွဲချလိုက်တဲ့အခါအညစ်အကြေးတွေဘေးရောက်သွားလဲဆိုတာသိဘူးပါသလားလူတော်တော်များများကအဲ့ဒီအညစ်အကြေးတွေကိုလီယင်ပေါ်ကနေအောက်ကိုတိုက်ရိုက်ဆုပ်ထုတ်ပြီးပစ်ချလိုက်တယ်လို့ထင်တတ်ကြပါတယ်အမှန်တရဒါဟာလုံးဝမဟုတ်ပါဘူး